ဒီနေ့အကျဉ်းစီဌာနအဓိထောင်နိုင်ရနေပြီးတော့အဲကိုကြည်မီတို့ကိုအကျဉ်းအောင်လုံထုံးလုံနေရလှုပ်ဆောင်လိုက်တယ်ဆိုတဲ့ဟာကိုအတည်ပြုပြောဆိုတယ်။ဒါပေမဲ့အင်ကရုပ်အလောင်းကိုတောင်းတဲ့အခါမှာအာသူတို့ကဒါဥပဒေမရှိဘူးပေါ့နော်။အဲအတွက်ပြန်ပေးဖို့ဆိုတဲ့ဟာကိုဥပဒေမရှိဘူးဥပဒေမှမရှိဘူးဆိုပြီးတော့ပြောတယ်။ဟိုသူအမေရနေပြီးတော့ဒီထောင်ထောင်ဝင်စာပေါ့နော်ပို့ဖို့အတွက်သွားမယ်ဆိုတဲ့စော်ကြီးထပြီးတော့ထွက်လာတဲ့အချိန်မှာသူ့အမေကဒီသတင်းကြားရပေါ့နော်ကြားတော့ကျမဘက်ရှေ့နေနဲ့သွားကြတယ်သွားကြလိုက်ဆိုတော့ထောင်အာနာပိုင်းတာဝန်ခံကမရှိတော့ဘူးသူတို့တွေမရှိတော့ဘူးတူသတင်းစာကအတိုင်းစီရင်လိုက်ပြီပေါ့နော်သူတို့အဲ့လိုမျိုးပြောရတယ်ပေါ့နော်အဲ့အတိုင်းပဲလို့ပြောတယ်အဲ့ဒါဆိုရင်ကျမတို့ကဒီဟိုသူတို့ဥပဒေအတိုင်းစီရင်နေဆိုရင်ဥပဒေအတိုင်းဒီ body ကိုပြန်ထုတ်ပေးပါပေါ့နော်ပြန်ထုတ်ပေးပါကျမတို့ဒါစီပင်ရဲ့တုတ်တန်မှာကျမတို့တချို့ရမယ်ဒါဟိုထောင်ရင်းဟိုပြဌာန်းချက်တည်တယ်ဆိုတော့ဒီတိုင်းကျမတို့ပြောတယ်လုံးဝလက်မခံဘူးလုံးဝကျမတို့ဒါကိုချင်မီတို့ဘက်ကလည်းစာတင်တယ်ကျမတို့ဘက်ကလည်းစာတင်တယ်ဒါပေမဲ့အဲ့ဒါကိုလုံးဝလက်မခံဘဲနဲ့မရှိတော့ဘူးဆိုပြီးတော့ပဲပြန်လွှတ်လိုက်တယ်ပေါ့နော်ကိုစရာတော်ရဲ့အမေကနေပြီးတော့ပြောတယ်ဟိုကျမမြင်ချင်းနဲ့ဆုံးသွားပြီဆိုရင်လည်းဘော်ဒီပြန်လို့ချင်းနဲ့ဟိုအယိုးရှိလဲအယိုးပြန်လို့ချင်းနဲ့ပေါ့နော်ဒါမိခင်တယောက်ရဲ့ဆန္ဒပေါ့နော်ဆိုတော့အဲ့ဒါလည်းဘာမှမရဘူးဘာမှသူဘာမှလောက်ပိုင်ခွင့်မရှိဘူးကြောပိုင်ခွင့်လည်းမရှိဘူးပေါ့နော်ပေးပိုင်ခွင့်လည်းမရှိဘူးအဲ့လိုမျိုးကျမတို့ပြန်ပြောရယ်ပေါ့နော်ပြန်ပြောရယ်ဆိုတော့အခုဟိုအားလုံးကလည်းဟိုလက်လျှော့ပြီးတော့ပြန်လာရတာပေါ့နော်ဒါပေမဲ့ကျမတို့ခုပြောချင်တဲ့ဟာကသူတို့အခုလှုပ်ဆောင်လိုက်တယ်လှုပ်ဆောင်ချက်လှုပ်ဆောင်ချက်တိုင်းအတွက်သူတို့တွေပြန်ပြီးတော့ဒီအပေါ်မှာပြန်ပေးဆက်ရမယ်ဘာဖြစ်လဲဆိုတဲ့အခါကျဒါကလူသတ်မှုတစ်ခုကိုပြန်ပြောင်းတင်းတင်းချုပ်ဖောက်လိုက်တာပဲဖြစ်တယ်လို့ကျမယူဆတယ်အဲ့အတွက်ကျမရုံအောင်ပြန်ရရေးဟိုတော့ကျမအခုအစင်းစင်းတော့ကျမအခုပြောချနေတာရှိတယ်ကျမဒီဟာကိုအတီးပြုတ်ဖို့အတွက်ဒီရုံအလောင်းကိုဟိုပြဖို့အတွက်လိုအပ်တယ်လို့ကျမအခုအစင်းစင်းတော့ကျမတောင်းဆိုနေတယ်လှုပ်ဆောင်နေတယ်အဲ့တော့ဒီဖြစ်ဖြစ်ကဟိုကျမတို့ရောဟိုဒီအချင်းကြခံထားရတဲ့လူတွေရောဒါတကယ်ကိုကျမတို့လူခွင့်ရေးချိုးပေါက်ခံရတာပေါ့နော်ဆိုတော့ဒါအဆုံးဆုံးထိဖြစ်သွားပြီ။ဒါသူတို့တတ်လိုက်မရှိတော့ဘူးဆိုတာသူတို့တတ်လိုက်ပြီလို့ပြောတာနဲ့အတူတူပဲ။အဲ့တော့တအားဦးကျွန်မစပီကာလုံးချင်တယ်။တော်လည်းရေးအပေါ်လူသူတွေအပေါ်မှာကိုချင်မီယာတစ္ဆာတရားနဲ့ရက်တည်သွားခဲ့တယ်။အာသူဒီသူ့ရဲ့သမိုင်းကိုသူရှင်သန်အောင်လုပ်တာဖြစ်တဲ့အတွက်ကျမတို့အားလုံးရဲ့ရှင်သန်မှာသူကဘရောမှမသေးဘူး။သူကအမြဲတမ်းရှင်သန်နေမယ်။ကျမတို့လူလူအားလုံးရဲ့ရှင်သန်မှာလည်းအမြဲတမ်းရှင်သန်နေမယ်။အဲ့အတွက်ကျမတို့အားလုံးတစ်ခုပဲရှိပါတယ်။ကျမတို့တွေဒီထက်ပိုပြီးတော့စစ်အာဏာရှင်အမြင့်ပြတ်အောင်ကျမတို့ပြည်သူလူထုတွေအားလုံးပြည်တွင်းပြည်ပမှာရှိတဲ့ကျမတို့ရဲဘော်တွေအားလုံးတက်ညီလက်ညီစစ်စစ်လုံးလုံးနဲ့ကျမတို့တွေဒီတော်လန်ရေးကိုအောင်မြင်အောင်လုပ်ဖို့အင်မတန်မှဒီအချိန်ဟာပို့ပြီးသွေးစီရမယ်ပို့ပြီးတော့ကျမတို့လှုပ်ဆောင်ရမယ်အချိန်ကာလတစ်ခုကိုရောက်နေပြီဆိုတဲ့ဟာကိုကျမပြောချင်ပါတယ်ရှင့်။ तू आ တတိရှိရဲ့လူငယ်ကောင်းဆောင်တယောက်ပဲ။ तू ယုံကြည်ရဲ့လမ်းကို तू ဖြောက်တယ်။ तू ယုံကြည်ရဲ့ပါတီအတွက် तू တာဝန်ထမ်းဆောင်တယ်။ဒါ तू ယူရင်းချဲ့ခဲ့တဲ့လမ်းအဲ့ဒီလမ်းကလည်းမှန်ကန်တယ်လို့ကျမတို့အားလုံးကယုံကြည်တယ်။အဲ့တော့ तू ကမှန်ကန်တဲ့စတဲ့ရဲ့လူငယ်ကောင်းဆောင်တယောက်ပေါ့နော်။ကျမအဲ့လိုမှတ်ချက်ပြုချင်တယ်။အနာသိမ့်ပြီးနောက်ပိုင်းမှာကလေးတွေပေါ့နော်ဒီနောက်မျိုးဆက် generation z တွေထွက်ပေါ်လာတဲ့အခါမှာတကယ်ကိုကျမတို့တွေလေးစားကြတယ်တန်ဖိုးထားကြတယ်ကိုကြည်မီဆိုပြောတယ်ကို့သားသမီးအရွယ်လေးတွေခေါင်းကိုမှန်ပြီးပြစ်တက်ခံနေရတဲ့အချိန်မှာဒီကလေးတွေတော့ရှေ့ရတည်ရဲနေတာသူတို့ကိုရီမှာအသက်50ကျော်ပြီအဲ့တော့ဘာမှကိုရဲ့ကိုရီးယားဘဝကဒါတော်ပြီပေါ့နော်အဲ့အတွက် तू ကမြို့ပေါ်မှာပဲနေပြီးတော့နိုင်တဲ့လောက်ကို तू ဒီရနေတယ်ဆက်လုပ်မယ်တည်မယ်ဆိုလဲတည်လို့ရတဲ့အနေအထားမှာရှိတယ်ဆိုတဲ့စကားကို तू ပြောပြီးတော့ तू ကရန်ကုန်မြို့ပေါ်မှာပဲရအောင်တိတ်ချောင်းနဲ့လှုပ်ဆောင်ခဲ့တယ်အဲ့လိုဝင်ပန်းစီတော့လေဟိုဘာမှ run လည်းမပါဘူးဘာမှလည်းဟိုလူတွေကဘာမှမသိရဘူးဟိုအရာကြီးရဲ့ဟိုတခါတည်းဟိုစစ်တပ်ကြီးလိုက်ချိန်ပြီးတော့ရောက်လာပြီးတော့လူတွေချက်ကလေးငှက်ကလေးလိုပဲဖမ်းသွားကြတာပေါ့နော်ဒါကျမနောက်ဆုံးချိန်တွေ့မြင်ခဲ့ရတာအော်အောက်မှာရောက်လာတယ်ဆိုတော့ကျမစင်းသွားတယ်ဘာတွေများလဲဆိုပြီးတော့စင်းသွားတဲ့အချိန်မှာတက်ပြီးတော့ဖမ်းတာပဲဟိုတခန်းထဲရေမကောက်ခန်းကြီးအားလုံးရိုက်ဖြတ်ပြီးတော့ဖမ်းသွားတယ်လုံးဝဟိုသူတို့လောက်ထင်တိုင်းဟိုအဲ့လိုလောက်သွားတာပေါ့နော်ဟိုဒါ
都都爷爷叔叔、舅舅、妈妈、爷爷、奶奶、亲爷呗。啊，库，今嘛都倒下过了，今嘛都流盘下来，表嘞、新年没、老没，他们啊，库都老来没有经验了，喏，是不？今嘛乌龟蛋新年嘞，所以乌龟蛋今嘛老变流钱嘞，大米大肉嘞流钱嘞，今嘛肉嘞流钱，今嘛嘞毛地都流入高粱流钱嘞。DC in Jagada, Matayai see in Jet, Jamaru, Bukun, Chu Powder see in Jet, DC in Jagujama, Loma, Lamakano, Vilu, Tatu, the Keta Lighters, or Jamarua, Latom Piame, Pian Vio through Besame, not Jamaru, Jamaru, Beset Harata, Nipong Yazwa, Akuta, Malo Temu, Malo Yabu, sorry, Hai, through Lota Lighter. ที่เราสุราตุตั้งหลายวิลูกเดียวเราจะมาดูตั้งหลายอย่างจะมาดูดูเลยตั้งหลายอย่างอะไรอ่ะไอ้ตัวจะมาลงว่ามันเจนอะไรบ้างถ้าจะมาดีเรื่องมาอ๋อถ้าตะกบาลงว่าจะมาจ้าสิเช่นเนี่ยถ้าอาเซียนอ๋อบ่เนาะถ้าอินโดนีเซียอ๋อบ่เนาะถ้าเอ็นดานิชเนี่ยอ๋อบ่เนาะจะมากูสปีกเอาเราเดี๋ยวจะมาสนาทุกข์เขาแล้วถ้าจะมาดูอ๋อคนเยอะอ๋อส่งส่งที่ชูบ้าขนาดใหญ่กูจะมีอ่ะเขมงกังพักกินกันเดียวปะ เขมงเอาพักกินเอาเดียวถ้าด้วยอากูเดียวสูเลยเขาเดียวเย็บเย็บเดียวสูเลยเขาเดียวเขมงเอาเขมงเอาเดียวสูเลยเขาเดียวบ่เนาะจะมาดูเย่ที่มิงลาดเดียสังหารเนี่ยจะเก็บบ่เนาะที่เดินช่างมาตัวกูพ่อมาแรงเงี้ยสูเลยเย็บเย็บเดียวจะมาเย่ข้างสองเดียวปะเอ็นเอาเบสสูเลยเช่นเลยเขมงเอาเดียวปะ ตอนนี้เลยอัดเสียงเลยตัวพากินงามเดียวเพียงเนี่ยตัวเนี่ยดาวจีเก็บไปอากูเลยจะมารู้ว่าถ้ากูจะมีบ้างมีอาสวะกูจะอยากโดนบ้างมีอาสวะชีชีมามาดูมีเนี่ยมาเตรียมมุ่งพิมพ์ในมือจำเพื่อมุ่งเงินเนี่ยติดสองแค่เรื่องเดียวนี้ใช่ไหมไอ้เราจะมารู้จำชีกันแค่นี้เลยดูเรื่องอารมณ์กันเดี๋ยวเนี่ยเดี๋ยวชิชิกันเงี้ยซีซีลงเนี่ยจะมารู้ดีเสียอนาคตอันนี้เดี๋ยวใต้เมื่อสุดเลยใส่ตะคุณเนี่ยพี่ใส่จับ มาอะไรแบบนี้จ้ะคุณบอกเนาะตัวสี่ยังไงบีสุดเลยกิจสาวกูจะมารู้แล้วว่ามันจีน่าบูจะมาแล้วมันจีน่าบูแต่ท้ายบีลงแล้วมันจีน่าบูสรุปดีรู้มาแต่ย้ายสี่ยังจะออกมาเยี่ยวบูเยี่ยวบูจะมาอธิการไปเจอเนี่ยเมสเซจกับตัวที่สุดก็ตัดที่ชีวาเลยสุดเลยสุดท้ายเลยอะรู้ดีอะกูแต่งแต่เดี๋ยวมาแต่งมาแต่พูดเราไม่มาแข่งเยี่ยวสรุป ถ้าจะมาลูกไปลูลูมิวรีเนี่ยเชียงไซเนียเลยสุราโอ้ตัวบ้าสิเช่นเนี่ยบ่เนาะถ้าเราจะมากระเพราเบี้ยวเช่นนะจะมาลูกนายงานเนี่ยตอนแรกยิ่งพี่พี่จริงจริงมันเล่าได้ลูเรียวเลยจะมาเบี้ยวเช่นเนี่ย